ငါဆုတောင်းရအောင်ခရောဘုရားကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့သာမီးတို့ဟုတ်ပြီကိုဘုရားချင်းအခွင့်အထူးသဖြင့်ဒီဖမ်းမှာလာပြီးတော့မှအလုပ်လုပ်တဲ့သားတွေနဲ့သာမီးတို့အတင်းသူအတင်းသားများတလုံးတဝရတဲ့မိတ္တရားဖွဲ့ကိုပြုကိုဘုရားတဲ့အခွင့်ကိုပေးတဲ့အတွက်ကျေးဇူးတင်ပါ၏ကိုရောဒီချိန်နိုင်ကိုဆက်လက်ကောင်းချီးပေးသနာပါဒီချိန်တိုင်းကိုဆက်လက်လမ်းပြလျက်သာမီးတို့ကိုဆက်လက်ပို့ဆောင်ပါမည်အကြောင်းငါတို့ဘာတရားကိုလည်းကိုရောလူအားဖြင့်ဝင့်ငှနိုင်ဖို့ကိုယ်ဆက်လက်လမ်းပြကောင်းကြီးပေးလဲပို့ဆောင်ပါမည်အကြောင်းဆက်ကနေဆုတောင်းတဲ့အခါမှာတက်ရှင်သောရှုဖြံမြတ်သောနာမ၌ကျေးဇူးချီးမွမ်းဆုတောင်းကြပါ၏အာမင်ကျော်ဒီနေ့ဝင်ငါဘူးရွေးချယ်ထားတဲ့ကျမ်းစာတစ်ပိုက်ကိုဖတ်ပါမယ်လို့ယေရမိအနာဂတ်ကျမ်းအခန်းကြီး7အခန်းငယ်1ကနေ6ယေရမိအနာဂတ်ကျမ်းအခန်းကြီး7အခန်းငယ်1ကနေ6ကျွန်တော်ကျမ်းစာရင်ဖတ်ပါမယ်။အိုးသာဝရဘုရားကျွန်ုပ်ဒီကိုရောနှင့်တရားစကားဆွေးနွေးသောအခါကိုရောဒီတရားတော်မူ၏သို့တော်လည်းစစ်ကြောစီရင်တော်မူခြင်းအကြောင်းကိုမေးလျှောက်ပါမည်။မတရားသောသူတို့သည်အဘယ်ကြောင့်အကြံမြောက်ကြရပါသနည်း။အလွန်တစ္ဆာပြတ်သောသူအပေါင်းတို့သည်အဘယ်ကြောင့်ချမ်းသာရကြပါသနည်းကိုရောသည်သူတို့ကိုစိုက်တော်မူသည်ဖြင့်သူတို့သည်အမြင့်ကျ၍ကြီးပွားလျက်အသီးကိုတီးကြပါ၏ကိုရောသည်သူတို့နှုတ်နှင့်နီး၍နှလုံးနှင့်ဝေးတော်မူ၏အိုးသာဝရဖျားကိုရောသည်ကျွန်ုပ်ကိုသိမြင်တော်မူ၏ကျွန်ုပ်သည်ကိုရောနှင့်သဘောတူကြောင်းကိုစစ်ကြောတော်မူပြီးတိုးတို့ကိုထုတ်တကဲသို့ထိုမတရားသောသူတို့ကိုအသေးသက်ချင်းကဆွဲထုတ်တော်မူပါတရသောနေ့အဖို့ပြင်ဆင်တော်မူပါပြည်သားများပြုတော်တူစရာအဖြစ်ကြောင့်ပြည်ဒီအဘယ်မြကာလပတ်လုံးမြည်တမ်းရပါအံ့ဤအရာရာတွနိုင်ရှိသောမြက်ပင်ဒီအဘယ်မြကာလပတ်လုံးညွန်းနှံရပါအံ့ဤငါတို့ခင်ရသောအကျိုးအပြစ်ကိုဘုရားသခင်မသိမမြင်ဟုပြည်သားများဆိုသောကြောင့်သားများနှင့်ငှက်များတို့သည်ပျောက်ပြတ်ကြပါပြီတင်းဒီခြေတွေတို့နှင့်ပြန်၍ပြေးရင်မောလင်မြင်းတို့နှင့်အဘယ်တို့ပြန်မြင်နီဆိုရင်ချင်းမရှိညေဝတ်စွာနေရသောပြည်၌မောလင်ယော်ဒန်မြေဂုံတီထဲမှအဘယ်တို့ပြုတ်လိမ့်မည်နီတင်းညေကိုအဘအိမ်၌အဘအိမ်သူအိမ်သားတို့ပင်တင့်ကိုတစ္ဆာဖြဲ့၍တင့်နောက်သို့အော်ဟိလျက်လိုက်ကြ၏သူတို့သည်ကောင်းသောစကားကိုပြောတော်လဲမယုံနှင့်ဒါကဘုရားရဲ့နှုတ်ကပတရားစကားဖြစ်ပါတယ်ဒီနေ့ကျမ်းစာကိုကြားလိုက်ကျွန်တော်ဘာပြောမလဲဆိုတာကိုနားလည်ကြမှာပါသူကျမ်းစာထဲမှာအမှန်တရားတွေပြောလွန်းလို့မှန်တဲ့ဟာတွေပြောလွန်းလို့သူမွေးတဲ့သူ့မျိုးကလူတွေတောင်းမှသူ့ကိုပြန်တတ်ဖို့เนาะပြန်တတ်ဖို့လုပ်တဲ့ prophet တယောက်ရှိတယ်အဲ့ဒါက prophet ယေရမိပဲအမှန်တွေပြောအမှန်တွေပြောလို့ပြောတဲ့အခါမှာဖျားစီကနေသူတိုက်ရိုက်ရတဲ့ဗျာဒိတ်ကိုလူတွေကိုပြောတဲ့အခါမှာလူတွေကမခံနိုင်ဘူးမခံနိုင်တဲ့အခါမှာအေးသူ့မျိုးမှာရှိတဲ့သူ့နဲ့မွေးပွားပဲတောင်းဒေတောင်းမှသူ့ကိုပြန်တတ်ဖို့ကြိုးစားတယ်နောက်တစ်ယောက်နောက်တစ်ခုသူ့လူမျိုးတွေဂျူးတွေလည်းသူ့ကိုမကြိုက်။ဘာကြောင့်မကြိုက်လဲလို့ပြောတဲ့အခါမှာ तू ပြောတဲ့ဟာတွေကတိုင်းပြည်ကောင်းစားမယ်တခုမှမရှိ။နော်။တိုင်းပြည်ကောင်းစားမယ်တိုင်းပြည်ချမ်းသာမယ်တိုင်းပြည်ကျွယ်ဝမယ်ဆိုတဲ့စကားတခုမှမရှိဘူး။ယေရမိအနာဂတ်ကျမ်းကိုဖတ်ကြည့်လိုက်။အဲ့တော့ तू ပြောတဲ့စကားတွေကဘာလဲလို့ပြောတဲ့အခါမှာဖျားစီကနေနောင်တနဲ့ဆိုင်တဲ့အရာကို तू အမြဲပြောတယ်။နော်။နောင်တနဲ့ဆိုင်တဲ့အရာကို तू အမြဲပြောတဲ့အခါမှာနောင်တမရချင်တဲ့သူတွေကသူ့ကိုအမြဲပြဿနာရှာတယ်။အဲ့တော့ကျွန်တော်ကျမ်းစာတအုပ်လုံးကိုဖတ်ကြည့်လိုက်တဲ့အခါမှာဘုရားသခင်နောက်ဆုံးမှာတဲ့စကားကဘာစကားလဲလို့ကျွန်တော်တို့ပြောရင်အများအဖြစ်တော့ဘုရားကခရစ်တော်ကကျွန်တော်တို့ကိုမာစီစားချက်ပေါ့တကယ်တော့ကျမ်းစာတအုပ်လုံးကိုဖတ်ကြည့်တဲ့အခါမှာခရစ်တော်ဘုရားကအသင်းတော်တွေကိုနောက်ဆုံးမှာတဲ့စကားကဗျာဒိတ်ကျမ်းထဲမှာရှိတယ်ဘာလဲလို့ချက်လိုက်အသင်းတော်ခုနှစ်ပါးကိုနောက်ဆုံးဘုရားသခင်ယေရှုခရစ်တော်ဘုရားကနောက်ဆုံးမှာတဲ့စကားတစ်ခုရှိတယ်ဗာစကားလေးပြမင်းတို့နောင်တာရပါမင်းတို့နောင်တာမှမရရင်မင်းတို့မိခွက်ကိုငါရွှေ့တော့မှာတဲ့အရန်ရေးကြီးပါလေဒီနေ့ကျွန်တော်တို့အားလုံးနောင်တာရဖို့ရှိပါပြီအင်္ဂရိရဲ့လုံပေမဲ့လည်းကျွန်တော်နောင်တာမရရင်အင်္ဂလိပ်တွေဘလောက်ပြောပြောကျွန်တော်ကိုယ်တိုင်ကနောင်တမရရင်အဲ့ဒီအစိကပေါက်ဘလောက်ပြောပြောပေါက်ပြီးတော့မှအပင်ပေါက်မလို့ထင်လားဒီနေ့ကျွန်တော်ကိုယ်တိုင်က
ပြောတဲ့ဟောတဲ့လူတွေကိုယ်တိုင်ကနောင်တရှိဖို့လိုပါတယ်အဲ့ဒါခရစ်တော်ကအသင်းတော်ခုနှစ်ပါးကိုနောက်ဆုံးပြောတဲ့စကားကနောင်တရပါမင်းတို့နောင်တမရရင်မင်းတို့မိခွေကငါရွှေ့တော့မှာတဲ့မရွှေ့ခင်အချိန်လေးမှာကျွန်တော်မလုပ်မလဲကျွန်တော်ကြည့်ရအောင်အဲ့တော့အဲ့ဒီခင်မှာပရောဖက်ယေရမိကပရောဖက်ယေရမိကအာတိုင်းပြည်ချမ်းသာမယ်တိုင်းပြည်ကျွယ်ဝမယ်မင်းတို့ကောင်းကောင်းနေရမယ်လို့မပြောဘူးအဲ့ဒီပြင် तू ကအဲ့ဒီခင်မှာရှိတဲ့ပရောဖက်တွေကိုလည်း तू ပြောတယ်ဘာပြောလဲနော်ကျွန်တော်ကြည့်အောင်ယေရမိနာဂတိကျအခန်းကြီး၈မှာယေရမိပြောတာအဲ့ခင်မှာရှိတဲ့လူတွေရစ်ပရောဟိတ်တွေပရောဖက်တွေဘာပြောလဲကြည့်အောင်အာယေရမိနာဂတိကျအခန်းကြီး၈အခန်းငယ်၁၀မှာပရောဖက်မှစ၍ရစ်ပရောဟိတ်ရှိသမျှတို့သည်မှုသာကိုသုံးကြ၏ချမ်းသာမရှိသောအခါချမ်းသာချမ်းသာဟုပြောဆိုလျက်ငါဤလူမျိုးတို့သမီးအနာကိုပေါ်လျော့စွာကုကြ၏ရစ်ပရောဟိတ်တွေကိုတိုင်ကပရောဖက်ကြီးကိုယ်တိုင်ကသူတို့ကထွက်လာတဲ့စကားကချမ်းသာချမ်းသာမင်းတို့ချမ်းသာမယ်ပဲပြောတာအဲ့တော့ယေရမိကဒါကမပြောဘူးမင်းတို့ကိုယ်တိုင်ကနောင်တမရမနဲ့မင်းတို့ဘယ်ချမ်းသာချို့မင်းတို့မျောမာလဲမင်းတို့ကိုယ်တိုင်ကဖခင်ရဲ့ပဋိညာကိုဖောက်ဖျက်ပြီးတော့မှဘယ်ချမ်းသာကိုမျောလင့်နေတာလဲလို့ပြောတဲ့အခါမှာအဲ့ဒီ welfare ပေါ့နော်ကောင်းကျိုးချမ်းသာကိုလိုချင်ကောင်းကျိုးချမ်းသာတစ်ခုတည်းကိုပဲလိုချင်တဲ့လူတွေကဒီယေရမိကိုပြဿနာရှာတယ်တတ်ချင်တယ်ခုနကကျွန်တော်ပြောသလိုသူမြို့မှာရှိတဲ့သူနဲ့အတူတူမွေးတဲ့တမြို့ထဲမှာရှိတဲ့လူတွေတောင်းမှာသူ့ကိုပြန်တတ်ဖို့လောက်ကြတယ်ဆိုတာကျွန်တော်ကျန်းစာထဲမှာကျွန်တော်တွေ့ရတာလေတွေ့ရပါတယ်လို့အဲ့တော့ဒီခုနကတော့ကျွန်တော်ဖတ်တဲ့ကျန်းစာထဲမှာယေရမိအတိတ်ကမေးတဲ့ဘုရားသခင်ကိုသူဆုတောင်းတာပါအဲ့တော့သူဆုတောင်းတဲ့အချိန်မှာဘုရားသခင်ကိုသူအတိတ်ကမေးတဲ့အချက်အချက်ရှိတယ်အဲ့ဒါကဘာလဲလို့ပြောတဲ့ခါမှာမတရားသောသူတို့သည်အဘယ်ကြောင့်အကျင့်မြောက်ကြရပါသနည်းမတရားတဲ့သူတွေဘာဖြစ်လို့ချမ်းသာတာလဲမတရားတဲ့သူတွေဘာဖြစ်လို့ကောင်းစားတာလဲမတရားတဲ့သူတွေဘာဖြစ်လို့ချီးမြောက်တာလဲချီးမြောက်ခံရခြင်းသူကျွန်တော်တို့ကယုံကြည်သူတွေကချီးမြောက်ခံရမှာဘာဖြစ်လို့မတရားတဲ့သူတွေကချီးမြောက်ခံရသူအတိတ်ကမေးတာအဲ့ဒါပဲဘယ်ကြောင့် why how longအဲ့တော့ဘာကြောင့်ဘာဖြစ်လို့ဆိုတဲ့မေးခွန်းကကျွန်တော်မေးရတာအရန်လွယ်တယ်နော်မေးရတာအရန်လွယ်တယ်ဒါပေမဲ့ဖြေကြည့်ပါလားကျွန်တော်အခုဘာဖြစ်လို့ကျွန်တော်ဘာဖြစ်လို့ဆိုတဲ့မေးခွန်းတစ်ခုကိုမေးမယ်ဖြေကြည့်လိုက်ဘလောက်ဖြစ်လဲဆိုတာအဲ့တော့ तू ကအဲ့လိုမေးခွန်းကိုဘုရားသခင်မေးတယ်မတရားသောသူတို့သည်အဘယ်ကြောင့်အကျယ်မြောက်ကြရပါသနည်းအလွန်တစ္ဆာပြတ်သောသူအပေါင်းတို့သည်အဘယ်ကြောင့်ချမ်းသာရကြပါသနည်းကွန်ပလိန်တက်တာဘုရားသခင်complain ကျွန်တော်complain ပါတဲ့เนาะ complain ပါအရင်သေးလို့လို့ complain မဖြစ်လောက်တဲ့ complain မရှိဘူးတဲ့เนาะပြောချင်တာကအိုးသေးသေးလေးကနေဟိုးအကြီးဆုံးအထိ complain လုပ်လို့ရတယ်အဲ့တော့ဘုရားသခင်ကို तू က complain လုပ်တာဘာဖြစ်လို့မတရားတဲ့သူတွေချမ်းသာရတာလဲဘာဖြစ်လို့မကောင်းတာလုပ်တဲ့သူတွေကောင်းကောင်းနေနေရတယ်ကြီးပွားချမ်းသာနေ तू မီးတယ်အဲ့တော့သူမေးတဲ့အခါမှာကျွန်တော်ကျမ်းစာထဲမှာယေရမိဘာဖြစ်လို့အဲ့လိုမေးခွန်းမေးရလဲလို့ပြောယေရမိသနာစရာကောင်းတယ်သူရဲ့အမျိုးသူမျိုးကလူတွေသူ့ကိုတတ်မှာတော့သူမသိဘူးသူမသိဘူးဘုရားသခင်ကသူ့သတိပေးရတယ်နော်ဘုရားသခင်ကသူ့ကိုဘယ်လိုသတိပေးလဲလို့ပြောတယ်မှာထာဝရဘုရားမိန့်တော်မူသည်ကအနသုံမျိုးသားတို့ကသင်သည်ငါတို့လက်ဖြင့်မသေးရမည်အကြောင်းထာဝရဘုရား၏နာမတော်အပြင်ပရောဖက်မပြုနေဘူးဆိုလျက်သင်အသက်ကိုရှာကြတော်ကြောင်းတဲ့ဘုရားသခင်ကသူ့ကိုပြောတယ်မင်းမျိုးမှာရှိတဲ့အနသုံလူတွေကပြောတယ်တဲ့သူအနသုံမျိုးမှာမွေးတာအဲ့တော့မင်းငါတို့လက်နဲ့မသေးချင်ဘူးဆိုတယ်မင်းအဲ့ဒီဘုရားမင်းကိုဖွင့်ပြတဲ့မှန်ကန်တဲ့အရာမင်းမပြောတော့နဲ့တဲ့အဲ့ဒါကိုယေရမိကအဲ့လိုပြောရကောင်းလားဆိုပြီးတော့မှအယံစိတ်ကြေကွဲတယ်နော်အယံစိတ်ကြေကွဲတဲ့အခါမှာ तू ပြောတဲ့ဟာက तू ဆက်ပြောတယ်ထိုမတရားသောသူတို့ကိုအသေးတတ်ချင်းကဆွဲထုတ်ပါတဲ့ကိုတော့ကျွန်တော်ကကိုတော်စီကလာတဲ့ဖြောင်းမမှန်ကန်တဲ့ဗျာဒိတ်တရားကိုဟောတယ်ကိုတော်ပြောတဲ့အတိုင်းကျွန်တော်ပြောတယ်ဒါပြင်မဲ့လေဘာဖြစ်လို့ကျွန်တော်ဘေးနာကကျွန်တော်မျိုးကလူတွေကဘာဖြစ်လို့ကျွန်တော်တတ်ချင်တာလဲအဲ့တော့ကိုတော့မရဘူးဒီလူတွေကိုဆွဲထုတ်ပြီးတော့မှတတ်ပလိုက်နော်အဲ့လို
ကျွန်တော်စာလံကျမ်းထဲမှာဖိုင်အဲ့လိုကျမ်းစာတွေတော်တော်များများရှိတယ်။ဘာမတရားတဲ့သူတွေဘာလို့ထားလဲကိုတော့တပ်လိုက်သူတို့စစ်တိုက်ပလိုက်သူတို့လှုပ်ပလိုက်နော်။အဲ့ယေရမိလည်းအဲ့လိုပဲပြောတာ။အဲ့တော့ဒီနေရာမှာကျွန်တော်တို့တွေ့ရတဲ့အရာကယေရမိသူခံစားရလွန်းလို့သူမခံနိုင်လွန်းလို့ဘုရားသခင်ကသူဖွင့်ပြတာ။အဲ့တော့ကျွန်တော်ကြည့်ရအောင်။ယေရမိလူရှင်းမှာအရင်ရဲရင်တော်ညာလည်းပဲယေရမိလူရှင်းမှာတရားကိုရဲရဲရင်ရင်ပြောတော်ညာလည်းပဲသူဒီဘုရားရှင်းမှာအရင် broken ဖြစ်တဲ့လူပဲ။ဒီနေ့ကျွန်တော်လူရှင်းမှာရပ်နေသည့်တိုင်အောင်လူရှင်းမှာကျွန်တော်ရဲရဲဝုန်းဝုန်းပြောနေသည့်တိုင်အောင်ကျွန်တော်ဒီဘုရားရှင်းမှာ broken ဖြစ်ဖို့ရှိပါတယ်ကျွန်တော်ဖျားနဲ့ပုံမလင်းလင်းရှိဖို့လူအပ်ပါတယ်ဖျားသခင်ကျွန်တော်အထဲမှာပါရှိလဲဆိုတာဖျားကအကုန်သိတဲ့အခါမှာအဲ့တော့နောက်တစ်ချက်အခန်းငယ်၄မှာပြည်သားများပြုသောဒုစရိုက်အဖြစ်ကြောင့်တဲ့ပြည်သည်အဘယ်မျှကာလပတ်လုံးမြည်တမ်းရပါမည်နည်းလူတွေလှုပ်တဲ့အဖြစ်ကြောင့်တဲ့အဲ့ဒီလူတွေနေတဲ့တိုင်းပြည်ကဘယ်တော့မှမကောင်းစားဘူးတဲ့မကောင်းစားဘူးယေရမိပြောတယ်အဲ့ဒီရှေ့လေးမှာမင်းတို့လှုပ်တဲ့အပြစ်တရားတဲ့မင်းတို့တိုင်းပြည်မှာတဲ့မြို့ဆယ်မြို့ရှိရင်အဲ့မြို့ဆယ်မြို့မင်းတို့လှုပ်တဲ့အပြစ်တွေကအဲ့လောက်ရှိတယ်မင်းတို့မြို့မှာလမ်းတရားရှိတယ်လမ်းတွေတရားရှိတယ်ဆိုရင်မင်းတို့လှုပ်တဲ့အပြစ်ကလည်းတရားရှိတယ်တဲ့တိတဲ့ဆိုတာကဘာလို့လဲလို့ပြောတဲ့အခါမှာဒုစရိုက်ပြုစင်တွင်ပင်ဝမ်းမြောက်တယ်တစ်ခါတစ်ခါသတိထားပါကျွန်တော်ဒုစရိုက်ကိုကျွန်တော်တယောက်တည်းပြုတ်တန်ပြုတ်တဲ့အခါရှိတယ်။အောက်လိုက်ပြုတ်တဲ့အခါရှိတယ်။ဒုစရိုက်ပြုတ်လို့ပြုတ်လို့ပြုတ်မှမသိဘူး။ပြုတ်နေတဲ့အချိန်မှာတော့မှကျွန်တော်တို့ဝမ်းမြောက်တယ်။ဒါကြောင့်မလို့ဒီနေ့အသင်းတော်ခုနှစ်ပါးကိုဗျာဒိတ်ကျမ်းထဲမှာခရစ်တော်အဓိကမှာမင်းတို့နောင်တရပါတဲ့။မင်းတို့ဆိုတာကျွန်တော်တို့အားလုံးပြောတာမင်းတို့နောင်တမှမရရင်မင်းတို့မိခွေငါအားလုံးရွှေ့လိုက်တော့မှာ။ဒီနေ့ကျွန်တော်တို့လှုပ်တဲ့အပြစ်တရားစင်ကူမှာရှိတဲ့ဟိုမြို့ခွက်တွေလောက်နော်ရှိလားစဉ်းစားကြည့်အောင်ကျွန်တော်လှုပ်တဲ့အပြစ်တရားစင်ကူမှာရှိတဲ့လမ်းတွေလောက်ရှိလားရှိနိုင်တယ်ဘာကြောင့်လဲပြောပြနှုတ်ကပတရားကပြောတာဒီနေ့အဲ့ဒီအထဲတဲမှာကျွန်တော်တို့မပါပါစီနဲ့အဲ့တော့ကျွန်တော်စမ်းစာကိုဆက်ကြည့်တဲ့အခါမှာဒီလူတွေအဲ့ဒီလူတွေကတဲ့အဲ့ဒီလူတွေကအပြစ်တော်လှုပ်တယ်တဲ့နော်သူတို့ပဇက်ကနေဘယ်တော့မှဖျားဆိုတာတခါမှတော့မချဘူးတဲ့ကျမ်းစာထဲမှာကိုတော်သည်သူတို့နှုတ်နှင့်နှီးဖြင့်နှလုံးနှင့်ဝေးတော်မူ၏တဲ့ဒီလိုမတရားတဲ့သူတွေကမှမဟုတ်တာတွေမကောင်းတာတွေလုပ်တယ်ဒါပေမဲ့ဖျားကတော့သူ့ပဇက်ထဲမှာဘယ်တော့မှမချဘူးတဲ့မချဘူးဟာဖျားပြောလိုက်ဖျားဒါပေမဲ့နှလုံးကတော့ဘယ်တော့မှဖျားမရှိဘူးဒီကျဲဆိုတဲ့အရာတခုရှိတယ်။ယေရမိကိုသူတို့ပြောတာငါတို့လှုပ်တဲ့အဖြစ်ငါတို့လှုပ်တာဘုရားသခင်မသိပါဘူး။ငါတို့ဘလို့အဆုံးသတ်မလဲ။ငါတို့ဘလို့မျိုးဖြစ်မလဲဆိုတာဘုရားသခင်မသိပါဘူး။မင်းလည်းမသိဘူး။မင်းကငါတို့ရှေ့မှာတည်မဲ့လူယေရမိကိုပြောတာ။မင်းကငါတို့ရှေ့မှာတည်မဲ့လူငါတို့ဘလို့အဆုံးသတ်မလဲဆိုတာမင်းမသိဘူး။အဲ့တော့ယေရမိအယံကြည်ခွဲတယ်နော်။ယေရမိအယံစိတ်တိုးတယ်။ဒါမို့သူကနောက်ဆုံးပြောတာဒီလိုမတရားတဲ့သူတွေကိုဆွဲထုတ်ပြီးတော့မှသတ်ပလိုက်စမ်းပါတဲ့။ဒီယေရမိအနာဂတ်ကျမ်းတစ်ခုလုံးကိုကျွန်တော်ဖတ်လိုက်လို့တချို့ကျမ်းပိုက်တွေတွေ့ရမှာဖျားသခင်ကယူဒလူတွေကိုဗာပြောလေယေရမိဒီလိုလူမျိုးပဲဘယ်တော့မှစုမတောင်းနဲ့ငါဘယ်တော့မှနားမထောင်ဘူးကျမ်းစာထဲမှာရှိဒီလိုလူတွေအတွက်မင်းစုတောင်းလဲအလကားပဲတဲ့ငါဘယ်တော့မှနားမထောင်ဘူးတဲ့စုမတောင်းနဲ့ကျွန်တော်လေစုတောင်းရပါစုတောင်းပါစုတောင်းပါလို့ကျမ်းစာထဲမှာလည်းအများရှိပါတယ်တောင်းရင်ရမယ်ယုံကြည်ခြင်းနဲ့တောင်းပါရှိတယ်ဒါပေမဲ့လည်းဘုရားသခင်ပြောတဲ့ဟာရှိတယ်မင်းတို့စုမတောင်းနဲ့ဒီလူတွေကဟိုပစတ်နဲ့သာဘုရားပြောပြီးတော့မှနှလုံးကတော့ငါနဲ့ဝေးတဲ့လူတွေဒီလိုလူတွေအတွက်မင်းပဲတော့မှစုမတောင်းနဲ့ငါပဲတော့မှနားထောင်မှာမဟုတ်ဒီနေ့အဲ့ဒီခြေထဲမှာကျွန်တော်မပါပါစေနဲ့လို့ဒါကနှုတ်ကပတ်တရားကတတိပေးတာပါကျွန်တော်တတိပေးတာမဟုတ်ပါဘူးအဲ့တော့အတားကိုမကျေနပ်လို့ဘုရားသခင်ရှေ့မှာချပြတဲ့ယေရမိကိုတော့တခုခုလှုပ်တော့မရတော့ဒီလိုလူတွေနဲ့ကျွန်တော်ဘလို့မှသွားလို့မရဘူးလို့ပြောတဲ့အချိန်မှာဘ
ဘုရားသခင်ကအယားအဟုတ်ကောင်းတယ်ယေရမိမျောတဲ့ဟာကဘုရားတခုခုလှုပ်ပါဒီလူတွေတခုခုဆွဲထုတ်ပြီးတော့တတ်ပါလို့ယေရမိကိုယေရမိကတောင်းတဲ့အချိန်မှာယေရမိကိုဘုရားသခင်ပြောတဲ့စကားနောက်တစ်ခေါက်နားထောင်ရအောင်သင်သည်ခြေသည်တို့နှင့်ပြန်၍ပြေး၍မောလင်မြင်းတို့နှင့်အပေတို့ပြိုင်မည်နီယေရမိမင်းကဒီခြေချင်းပြေးတဲ့လူတွေနဲ့တောင်းမှမင်းရှင်ပြေးပြီးတော့မှမင်းမောတယ်ဆိုရင်မင်းမြင်းနဲ့လည်းဘလို့ပြိုင်ပါလဲအခုမင်းမြို့မှာရှိတဲ့လူတွေကမင်းကိုရန်ရှာတာပဲရှိသေးတယ်နော်ရန်ရှာတာပဲရန်ရှာတဲ့ဟာပဲရှိသေးတယ်မင်းဆက်တွေ့ရမယ့်ဟာတွေကဒီတဲဆိုတဲ့ဟာတွေကြီးပဲတော့ကျမ်းစာကိုဖတ်ကြည့်လိုက်လောကကြီးကိုကြည့်လိုက်ကောင်းလာတယ်ဆိုတာတွေ့ရလားအဲ့ဒါကလည်းကျွန်တော်ကျမ်းစာထဲမှာပဲရှိတယ်ကျွန်တော်မပြောဘူးအဲ့တော့ကျမ်းစာထဲကပြောတာယေရမိအနာဂတ်ကျမ်းခန်းကြီး၈ရအခန်းငယ်၅မှာငါတို့သည်ချမ်းသာကိုမျောလင့်တော်လဲကောင်းသောအရာမပေါ်လာတသက်သာခြင်းကိုမျောလင့်တော်လဲဘီးတသက်ဖြစ်တယ်ဒီနေ့ကျွန်တော်တခါတခါမျောလင့်တဲ့ဟာများမားများမားနေလားဗောနော်မားများမားနေလားကိုယ့်အနှစ်ကိုမဟုတ်တာလှုပ်ပြီးတော့မှကိုယ့်အနှစ်ကိုမကောင်းတဲ့လှုပ်ပြီးတော့မှမျောတဲ့ဟာအကောင်းကြီးနေမျောတာအကောင်အကိုလှုပ်ချင်ရလှုပ်ပြီးတော့မှတခါတည်းဖျားရှင်မှဒူးချောက်ပြီးတော့မှအကောင်းကြီးတောင်းတာအဲ့တော့ဖျားခင်လည်းပြောတယ်မင်းတောင်းလဲငါနားမထောင်ဘူးဆိုတော့ကျွန်တော်ဘာလုပ်ဖို့လိုလဲလို့ပြောတဲ့အခါမှာခုနကတော့ကျွန်တော်ဟင်းဆိုသွားတယ်နောက်ဆုံးပိုက်လေပထမဖျားခင်ရတဲ့နောင်တနဲ့ပြန်လာတဲ့သူတွေအတွက်အမြဲတမ်းဝဲခမ်းပဲတဲ့နောင်တနဲ့ပြန်လာတဲ့လူတိုင်းအတွက်ဘုရားသခင်ကဲချွတ်ရှင်ကြီးဟာနော်ကျွန်တော်ကဲတင်ရှင်ပြောတာယေရှုရှင်ကကျွန်တော်အသွေးနဲ့သွန်းနဲ့ကားထဲမှာတွေ့တယ်အဲ့လောက်နဲ့မပြောနဲ့ကျွန်တော်နောင်တရမှအဲ့ဒီအသွေးက affected ဖြစ်တာကျွန်တော်နောင်တရမှအဲ့ဒီအသွေးကကျွန်တော်အပြစ်ကိုလွတ်တာကျွန်တော်နောင်တမရဘဲနဲ့ကျွန်တော်ဒီအသွေးဒီကားထဲပြောလာအဲ့ဒါအလကားလို့ပြောတဲ့ကမှာပြောတဲ့သူအလကားအဲ့ဒီကားထဲအဲ့ဒီအသွေးကဘယ်တော့မှအလကားမဖြစ်ဘူးကျွန်တော်တို့ကသာအဲ့ဒီအသွေးအဲ့ဒီအသားအဲ့ဒီကားတိုင်းကိုကျွန်တော်ယုံညံ့အောင်လုပ်နေခြင်းဖြစ်တယ်ဆိုတာကိုသတိထားဖို့ရှိပါတယ်လို့အဲ့တော့ယေရမိကပြောတယ်မင်းကွာမင်းသာတွေ့ရတဲ့ဟာနည်းနည်းလေးရှိသေးတယ်နော်နည်းနည်းလေးမင်းဆက်တွေ့ရမယ့်ဟာတွေကအကြီးကြီးပဲအကြီးကြီးတွေရှိသေးတယ်မင်းဒါနဲ့မှမခံနိုင်ဘူးဆိုယေရမိမင်းဘလို့ဆက်သွားမလဲလို့ပြောတယ်နောက်တစ်ခုကျမ်းစာဆက်ပြောတယ်စိုးရင်ချင်းမရှိငြိမ်ဝှက်စွာနေရသောပြည်၌မောလင်ယော်ဒန်မြေဤဂုံတီထဲမှာအဘယ်သို့ပြုတ်လိမ့်မည်နည်းစင်ကာပူတို့အခုစင်ကာပူရောက်စင်ကာပူအရန်ငြင်းချမ်းလို့ပြောကြတယ်လုံခြုံတယ်လို့ပြောကောင်းတယ်ပေါ့ကောင်းတယ်အဲ့တော့ကောင်းမဲ့ကျွန်တော်အလုပ်လာလုပ်ကြတယ်အဲ့တော့ဒီနေရာကောင်းတယ်လို့ကျွန်တော်သတ်မှတ်ပြီးနေရအဲ့တော့ဒီလောက်ကောင်းတဲ့နေရာမှာဒီလောက်ကောင်းတဲ့နိုင်ငံမှာဒီလောက်ကောင်းတဲ့အခြေအနေမှာကျွန်တော်အလုပ်လုပ်ရလို့ကျွန်တော်မောတယ်ဆိုရင်ရှစ်ဆက်တီတဲ့ဆိုတဲ့နိုင်ငံတွေသွားရင်ကျွန်တော်ဘလို့အသက်ရှင်မလဲယေရမိကတောင်းတာအော်ဒီလူတွေကိုဘုရားသခင်မတရားတာလုပ်တဲ့သူတွေကိုကိုတော်စီရင်ပါလို့ပြောပေမဲ့လေကိုတော်ကအဲ့လူတွေကိုမပြောဘဲနဲ့သူ့ကိုပြောနေတာမင်းကိုမင်းမြင်ပြန်ကြည့်တဲ့မင်းပဲအဓိကတဲ့မင်းတရားမိတ်ဟာတွေကနော်ယေရမိဘလောက်တော့ဆိုးလဲလို့ပြောတယ်နောက်ဆုံးကျမ်းစာဆက်ဖတ်ကြည့်လိုက်ရင်သူ့ကိုလေထိတ်တုံခတ်တယ်ပမာအခက်ခံရတယ်ဘိမှန်တော်နဲ့မှအခက်ခံရတာအိုးရှောညုံရှောညုံနော်ရှုံညုံတဲ့ကရေတွင်းကြီးအရှုံညုံတဲ့မှာလဲတညလုံးအချခံရတယ်နော်အချုပ်ခံရတယ်အဲ့တော့အဲ့ဒါဒါမတိုင်ခင်မှာအဲ့ဒီအဖြစ်ပြက်လေးတွေမတိုင်ခင်မှာယေရမိကိုဘုရားသခင်ကပြောတာမင်းခြေချင်းပြေးတဲ့သူတွေနဲ့မှမင်းပြေးပြီးတော့မှမင်းမောတယ်ဆိုရင်မင်းမြင်းနေတဲ့ဘလို့ပြန်ပြေးမလဲမင်းအခုတွေ့ရတဲ့ဒုက္ခလေးတွေမင်းအခုတွေ့ရတဲ့အလုအခက်အခဲလေးတွေမင်းတွေ့ရတဲ့ငွေကြီးအခက်အခဲလေးတွေပါပါလေးရှိတယ်မင်းတွေ့ရအောင်မယ်မင်းကတော့ကောင်းတဲ့တိုင်းပြည်ညီကိုပါတယ်ဆိုတဲ့တိုင်းပြည်လုံချုံပါတယ်ဆိုတဲ့တိုင်းပြည်မှာတော့မင်းအလုလုလုမင်းမောတယ်ဆိုရင်မင်းဘလို့ရှစ်ဆက်သွားမလဲယေရမိလို့သူပြောတယ်အဲ့တော့ဒီနေ့ကျွန်တော်ရှင်မသက်ခရစ်ဝင်အခန်းကြီး73မှာရှင်မသက်ခရစ်ဝင်အခန်းကြီး73မှာခရစ်တော်ပြောတဲ့ဥပမာလေးစကားဥပမာစကားလေးကောင်းကင်နိုင်ငံတော်ဟာတဲ့နော်ကောင်းကင်နိုင်ငံတော်ဟာတဲ့မျိုးစေ့ကိုလေ၌ကျဲတဲ့သူနဲ့တူတယ်တဲ့
ကျဲတဲ့လူကားတဲ့ကောင်းတဲ့မျိုးစီတွေကိုကျဲပါတယ်တဲ့ကျဲတယ်နော်ကျဲတယ်ဒါပေမဲ့လည်းအဲ့ဒီလူအိပ်ပျော်တဲ့အခါမှာတဲ့စာတန်ကတော်မျိုးစီတွေကိုပိတ်ကျဲပလိုက်တယ်နော်ပိတ်ကျဲပလိုက်တယ်အဲ့တော့အားလုံးပေါက်လာတယ်နော်အဲ့ဒီကောင်းတဲ့မျိုးစီလည်းပေါက်လာတယ်နော်တော်မျိုးစီလည်းပေါက်လာတယ်ပေါက်တော့ဟဲ့ငါတို့သူရဲ့အလုသမားတွေကပြောတယ်နော်အလုသမားတွေကဟာသခင်မင်းကျဲတာကောင်းတဲ့မျိုးစီတွေပဲလေဘယ်လိုဖြစ်လို့မကောင်းတဲ့မျိုးစီတွေပေါက်လာတာလဲလို့ပြောတဲ့အခါမှာအဲ့ဒီအင်ရှင်ကအဲ့ဒီအလုရှင်ကဘာပြောလဲလို့ပြောတာဤအမှုကရန်သူပြုသောအမှုပေသည်ဒီနေ့ကျွန်တော်မှတ်ထားရမယ့်အတခုရှိတယ်ကျွန်တော်တို့ရဲ့အသိုင်းအဝိုင်းမှာကျွန်တော်တို့ရဲ့နိုင်ငံမှာဘယ်နေရာမှာပဲဖြစ်ဖြစ်မတရားတဲ့သူတွေကအမြဲတမ်းရှိနေဦးမှာပဲဒါပေမဲ့အဲ့ဒီမတရားတာကိုဘုရားသခင်ကစိတ်ဝင်စားဦးဘုရားသခင်စိတ်ဝင်စားတာကကျွန်တော်တို့ကိုစိတ်ဝင်စားတာဖြစ်ဖြစ်နေတဲ့မတရားတဲ့အမှုတွေကိုဘုရားသခင်လုံးဝစိတ်ဝင်စားဦးဘာကြောင့်လဲလို့ပြောတဲ့အခါမှာဆက်ကြည့်ရအောင်အဲ့တော့အလုသမားတွေကပြောတယ်နော်အကျွန်ုပ်တို့သည်သွား၍တောပင်တို့ကိုရွေးနှုတ်စေခြင်းကအလိုတော်ရှိသလိုဟုလျှောက်နော်ဟာစဘာပြီလေကောင်းတဲ့မျိုးစစ်လဲပေါက်တယ်တော်မျိုးစစ်လဲပေါက်တယ်အလုသမားတွေကအလုရှင်ကိုပြောတာငါတို့မင်းကျဲတဲ့ဟာကကောင်းတဲ့မျိုးစစ်ပဲပြဲတဲ့အတွက်ကြောင့်မလို့ငါတို့တော်မျိုးစစ်ပေါက်တဲ့ပြီငါတို့သွားနှုတ်ရအောင်လို့ပြောတဲ့အခါမှာအဲ့ဒီအင်ရှင်ပြောတဲ့စကားကပါလဲလို့ပြောတဲ့မှာအင်ရှင်ကထို့သောငါအလိုမရှိတောပင်တို့ကိုရွေးနှုတ်လင်စဘာပင်တို့ကိုရောနှော၍နှုတ်မိမိဆိုရင်เสียအကြောင်းရှိ၏စဘာရည်သည့်ကာလတိုင်အောင်အပင်မျိုးတို့သည်အတူကြီးပွားပါလိမ့်စီစဘာရည်သည့်ကာလရောက်လင်တောပင်တို့ကိုရှစ်ဦးစွာရွေးနှုတ်၍မိရှို့ခြင်းကစီးနှောင်ကြလောစဘာကိုကကြည်၌စုသိမ်းစုသွင်းထားကြလောဟုရိတ်တော်သူတို့အားငါစီရင်မိဟုအင်ရှင်ဆိုသည့်အတိုင်းမိန့်တော်မူ၏ဒီနေ့ဘုရားသခင်ကကျွန်တော်တွေ့ရတဲ့ဘေးကအခက်အခဲထက်ကျွန်တော်တို့ကိုစိတ်ဝင်စားတယ်။ဘာကြောင့်လဲလို့ပြောတဲ့အခါမှာကျွန်တော်တို့သည်သူ့နဲ့ထာဝရအတူသွားနေရဖို့ဖြစ်တယ်။ထာဝရနဲ့ထိုက်တန်ဖို့အတွက်သူသည်ကျွန်တော်တို့ကိုအမျိုးမျိုးပုံသွင်းတယ်။ဒါလေးနဲ့မရဘူး။ဒီခြေတယ်နဲ့ပြေးတာလားတော့အဲ့ဒီအစ်စ်နဲ့မရဘူး။မြင်းနဲ့ပြေးဖို့ရှိတယ်မြင်းနဲ့ပြေးမှမရရင်ကားနဲ့ဒုံးပြန်နဲ့ပြေးစရာရှိသေးတယ်ဘုရားသခင်ကအဲ့မှာမင်းတို့သွားနှုတ်လိုက်လို့ရှိရင်ငါကျဲထားတဲ့စပါးစီလေးတွေစပါးပင်လေးတွေမင်းတို့နှုတ်မှဆိုလို့ဆက်ထားလိုက်ဒီမတရားတဲ့သူတွေကနောက်ဆုံးမတရားတဲ့လမ်းကိုဘုရားသခင်တိထားတယ်မတရားတဲ့သူတွေကတော့မီးရှို့ခဲ့ရမှာဘုရားသခင်တိပြီးသားကျွန်တော်တို့ကအဲ့ဒီမတရားတဲ့သူတွေထဲမှာမပါဖို့အရေးကြီးရဲ့အဲ့တော့ဘုရားသခင်ရဲ့စုသိမ်းတဲ့ကြည်ထဲမှာကျွန်တော်တို့ပါဖို့အလို့ငါကျွန်တော်တို့ဒီစာတန်ကျဲတဲ့တော်မျိုးစီထဲမှာယောနောပြီးတော့မှမပါပါစီနဲ့စာတန်ကအမြဲကျင်းနေဦးမှာပဲလူတွေအိမ်ငိုက်တဲ့အချိန်မှာဘုရားသခင်ကျဲတဲ့ကောင်းတဲ့မျိုးစီထဲမှာကျင်းနေဦးမှာပဲအဲ့တော့ခုနကတော့ပြောသလိုယေရမိကအာဒီမတရားတဲ့သူတွေရှိတယ်ကိုတော့လှုပ်လိုက်ပါလို့ပြောတာအဲ့လူတွေကိုတော့ဘုရားစိတ်ဝင်စားဘူးဘုရားစိတ်ဝင်စားတဲ့ဟာကယေရမိကိုစိတ်ဝင်စားတာအဲ့တော့တောမျိုးစစ်နဲ့စဘာပင်ကိုလည်းတောမျိုးစစ်ဘလောက်ပဲကြီးပါစေဘုရားစိတ်ဝင်စားဘုရားစိတ်ဝင်စားတဲ့ဟာကအဲ့စဘာပင်လေးတွေကိုရောနှုတ်ရောနှောပြီးတော့မှနှုတ်မိမှဆိုးလို့ဘုရားသခင်ကအဲ့ဒါကိုစိတ်ဝင်စားတာအဲ့တော့ဒီနေ့ကျွန်တော်တို့အားလုံးဘုရားသခင်စိတ်ဝင်စားခြင်းခံရတဲ့သူများဖြစ်ပါတယ်လို့မှတ်ထားပါဒီနေ့ကျွန်တော်တို့ယုံကြည်သူများအားလုံးဘုရားသခင်အယံတန်ဖိုးထားတဲ့လူသားများဖြစ်ပါတယ်ဘုရားသခင်ဒီမတရားတဲ့သူတွေကိုအခုချက်ချင်းတော်တော့ဂေါမောရာမြို့လို့မိကချက်ချင်းလှုပ်လို့ရတယ်မလှုပ်ဘူးကျွန်တော်တို့ပါသွားမှာစို့လို့ကျွန်တော်ပါသွားမှာစို့လို့အဲ့တော့ကျွန်တော်အသက်တာကိုလည်းသူကပြေးခိုင်းတယ်ခြေချင်းနဲ့ပြေးခိုင်းတယ်ကျွန်တော်တို့စပေါ့ဒီလှုပ်တော့ကျွန်တော်ပြေးကြနော်ခဏလေးဆိုကျွန်တော်မောတာပဲနော်မောတာပဲမော်ရဲအဲ့တော့ကျွန်တော်လေးအဲ့ဒီနေ့မှာရတဲ့သင်ခန်းစာနဲ့ဒီကျမ်းချက်လေးကိုကျွန်တော်အာပြန်ပြီးဝင်ရတာဖြစ်ပါတယ်လို့ကျွန်တော်ခြေချင်းပြေးတဲ့အခါမှာကျွန်တော်တို့ခဏလေးပဲတို့စတမနာမရှိဘူးပြေးခဏလေးဆိုမောလာတယ်ဘယ်လိုဆက်ပြေးမလဲအာဆရာမရင်ရအောင်ပြောတဲ့စကားလေးအဲ့စနေနေ့ကကျွန်တော်သတိရသူယထာစီးနေတာပကြောအသိသိမြောက်ဒါပေမဲ့သူပြောတဲ့သူရဲ့သူပြောချင်တဲ့ဟာတစ်ခုရှိဘာလဲလို့ပြော။အော်ငါ့ကိုဒီလောက်ကောင်းတဲ့နိုင်ငံမှာစီးမှုမှာငါ့ကိုဒီလောက်ကောင်းတဲ့နိုင်ငံမှာဖျားခင်ထားရတာကြီးစွာချီးမွမ်းနေရဲ့နော်။
ခါခါကျွန်တော်အဲ့ဒါသတိမထားမိဘူးအဲ့တော့ခုနကတော့ပြောတာဒီလောက်ငြိမ်ခွတ်တဲ့ဒီလောက်ကောင်းတဲ့တိုင်းပြည်မှာဘုရားသခင်ထားလို့မှမင်းမောနေသေးတယ်ဆိုရင်ဒီချက်ဆိုတဲ့တိုင်းပြည်ရောက်မင်းဘယ်လိုလုပ်မလဲတဲ့မင်းချေချင်းပြေးတဲ့သူတွေနဲ့မင်းရှင်ပြေးလို့မှမင်းမောတယ်ဆိုရင်မင်းရှစ်ဆက်တွေ့ရမယ်မင်းနဲ့ဒီချက်ဆိုတဲ့ဒုက္ခတွေတွေ့လာလို့ရှိရင်မင်းဘယ်လိုမျိုးပြေးဦးမလဲတေတောသွေးဆောင်ဖျားယောင်မှုလေးကမှမင်းမခံနိုင်ဘူးဆိုရင်ဒီတက်ကြီးတဲ့သွေးဆောင်ဖျားယောင်မှုတွေလာရင်တေချတယ်မင်းရှုံးပါပဲဒီနေ့အရှုံးခံမလားဘုရားသခင်ရဲ့စီရင်ခြင်းကတော့ဒီနေ့ကျွန်တော်ကြည့်တဲ့အခါမှာလူသားသည်မိမိကောင်းကင်တမန်တို့ကိုဆင်လွတ်ပြီးလေမာယွင်းစေသောသူတို့နှင့်မတရားသောအမှုကိုပြုသောသူရှိသမျှတို့ကိုနိုင်ငံတော်တွေကရွေးနှုတ်၍ငိုကြွေးခြင်းအံသွားခဲကြိတ်ခြင်းရှိရာမိဖို့၌ချကြလက်တန်းမတရားတဲ့သူတွေကကျွန်တော်တို့အခုကျွန်တော်တို့ကိုဘလို့ပဲလှုပ်လှုပ်ကျွန်တော်တို့ဘာကြီးပဲလှုပ်လှုပ်ကျွန်တော်ဆွေးစရာမရှိဘူးသူရဲ့လမ်းကမီးနဲ့ဆုံးပါအဲ့မကျွန်တော်တို့ကမီးနဲ့ဆုံးမဲ့လူတွေမဟုတ်ဘူးဆိုတာဘုရားကသိထားတဲ့အတွက်ကြောင့်မလို့ဘုရားသခင်ရဲ့အကြံစီထဲမှာကျွန်တော်ရှိထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကိုဘုရားကအမြဲပြေးခိုင်းတာမတရားတဲ့သူတွေလည်းမင်းမစိုးရင်ပါနဲ့တဲ့နောက်ဆုံးယေရမိအနာဂတ်ကျမ်းရဲ့အခန်းငယ်6မှာစနစ်ရဲ့6မှာသင်ညေကိုအဘိုင်အိမ်သူအိမ်သားတို့ပင်သင်ကိုတစ္ဆာဖြဲ့၍သင်နောက်သို့အော်ဟစ်လျက်လိုက်ကြ၏သူတို့သည်ကောင်းသောစကားကိုပြောတော်လဲမယုံနှင်းမယုံနဲ့ယေရမိကခုနကတည်းကသူ့ကိုအသက်ရန်ရှာတဲ့သူတွေကသူ့မျိုးကလူတွေဘုရားသခင်ကဆက်ပြောတယ်မင်းကိုအခုရန်ရှာတဲ့လူတွေကမင်းမျိုးကလူတွေသိချတယ်နောက်မင်းရဲ့မိသားစုတွေကမှမင်းကိုရန်ရှာလိမ့်အဲ့တော့မင်းဘယ်လိုလုပ်မလဲဒီနေ့အကြောင်းအရာအမျိုးမျိုးအခြေအနေအမျိုးမျိုးအခက်အခဲအမျိုးမျိုးကြားထဲမှာရှိနေတဲ့ကျွန်တော်တို့အားလုံးကအဲ့ဒီအခက်အခဲတွေအဲ့ဒီအကြောင်းအရာအမျိုးမျိုးတွေကိုဘုရားသခင်ကစိတ်ဝင်စားဘူးကျွန်တော်ဘယ်လောက်ပဲပြောနေပါစေလှုပ်ပလိုက်တပ်ပလိုက်လို့ပြောစေဘုရားသခင်စိတ်ဝင်စားဘူးဘုရားသခင်စိတ်ဝင်စားတာကကျွန်တော်တို့အားလုံးဒီနေ့ကျွန်တော်တို့ယုံကြည်သူတွေအားလုံးဖြစ်ပါတယ်လို့ဘာကြောင့်လဲလို့ပြောတဲ့အခါမှာကျွန်တော်တို့ရဲ့လမ်းဆုံးကမီးနဲ့မဆုံးပါဘူးခုနကမန်တိန်စီပြောတဲ့ Bible study ထဲမှာခုလူတွေတစ်ဖြတ်ဖြတ်သေးကြနော်အာကျွန်တော်ဟိုတလောကတက်ဆန်းကြီးဆိုတော့မန်တိန်ကြိုင်ဆိုတော့ကျွန်တော်တော်တော်ရင်းနှီးတဲ့သူပါရင်းနှီးတယ်တချင်းနေပါလေအဲ့လိုပေါ့သူကတချင်းနေပါလေဆိုပိုးကင်တချင်းပါလေဆိုတော့အရင်ဟိုလှုပ်ဖူးတယ်ပေါ့နော်အခွေတွေပါလေအဲ့လိုမျိုးသူတည်တဲ့အချိန်ကသူအရင်အောင်မြင်တဲ့အချိန်ပဲပိုက်ဆံချမ်းသာတယ်ကျမ်းပါတယ်ဘာလို့လို့ဒါပေမဲ့လေကျွန်တော်ကြားလိုက်တဲ့တတိမန်းသိန်းချိန်ပြောင်းနေပါလားလို့ကျွန်တော်တတိထားလိုက်ပြီဒီမှာတတိထားလိုက်ပြီချိန်မှာသူ့ခြေတော့တစ်ဖက်ဖြတ်လိုက်ရပြီကိုတလောဆရာတောက်ကလာလို့နားတယ်နော်ကျွန်တော်သူ့အရင်ခင်တယ်လူချင်းရင်းလို့ဆရာတောက်မန်းသိန်းချိန်မလိုလဲလို့ပြောသူ့အချင်းနေကောင်းတယ်ဒါပေမဲ့ကျွန်တော်ပြန်ကြားချိန်မှာသူတည်သွားပြီဒီနေ့ကျွန်တော်ရဲ့အသက်ကျွန်တော်ဘုရားသခင်ပေးထားတဲ့အသက်ကအရန်တူတောင်းနေဆိုရင်ဘုရားသခင်ကကျွန်တော်ကိုတတိပေးထားတဲ့နောင်တရပါတဲ့မင်းနောင်တမှမရဘူးဆိုရင်မင်းမိကွက်ကိုငါရွှေ့တော့မှာတဲ့ဘုရားသခင်ရွှေ့တဲ့အချိန်ထိဆောင်လို့ကတော့ကျွန်တော်အသက်တာကတော့ရစရာမရှိပါဘူးဒီနေ့ကျွန်တော်တွေ့ရတဲ့ဒုက္ခကျွန်တော်တွေ့ရတဲ့တွေးဆောင်ဖျားယောင်မှုလေးတွေကျွန်တော်တွေ့ရတဲ့အရာလေးတွေဟာတိတိလေးတွေပဲရှိပါသေးတယ်လို့နော်ဒီတဲ့ကြီးတဲ့အရာတွေတွေ့ရအောင်မှဖြစ်ပါတယ်အဲ့ဒီမိကိုရဲ့အထင်းတွေကနေတော့မှကို့ကိုပြန်ပြီးရောင်းစားမှာနော်ခရစ်တော်လဲသူ့အထင်းတွေကနေပြီးသူ့ကိုပြန်ရောင်းစားတဲ့ယူရက်စကာတော့ရှိတယ်အဲ့တော့ယေရမိကိုလည်းဖျားခင်ကပြောတာမင်းကိုမတရားလုပ်တဲ့သူတွေကမင်းမျိုးမှရှိတဲ့လူတွေပဲဆက်လုံးမှာမင်းမိသားစုတွေကမင်းဆက်လုံးမှာအဲ့တော့မင်းခံဖို့မင်းခံဖို့ပဲပြင်ဆင်ပါကြောင့်လဲလို့ပြောတဲ့ခါမှာလောကကြီးကကောင်းလာဖို့တော့တိတ်မရှိဘူး။ဘာကြောင့်လဲလို့ပြောတော့ဘုရားတရားကတဖြည်းဖြည်းနဲ့ပြည့်စုံလာပါပြီ။ပြည့်စုံလာပြီဖြစ်ပါတယ်။သင်သည်ခြေတဲ့တို့နှင့်ပြိုင်၍ပြေး၍မောလင်မြင်းတို့နှင့်အပေတို့ပြိုင်နိုင်မည်နီ။ဆိုရင်ချင်းမရှိညင်ဝှစ်စွာနေရသောပြည်၌မောလင်ယော်ဒန်ကြီးအကုန်တည်အထက်မှအပေတို့ပြုတ်လိမ့်မည်နီ။သင်ညီအကိုအပိုင်အိမ်သူအိမ်သားတို့ပင်သင်ကိုတစ္ဆာဖြဲ့၍တင့်နောက်သို့အော်ဟစ်လျက်
လိုက်ကြဤသူတို့သည်ကောင်းသောစကားကိုပြောတော်လဲမယုံနှင်းခုနတော့ကရှင်မသက်ခရင်အခန်းကြီး73ရဲ့ကျွန်တော်ပြောသွားတဲ့ဥပမာလေးကတရားစကားဖြစ်တယ်နော်တရားစကားခရစ်တော်ကအဲ့ရှင်မှာကောင်းတဲ့မျိုးစည်အကြောင်းပြောတယ်ကောင်းတဲ့မျိုးစည်အကြောင်းပြောလမ်းဘေးမှာကြားမယ်ကောင်းသောမြေမှာကြားမယ်သူ့ဘေးမှာကြားမယ်အဲ့ဒါပြောပြီးတော့မှခုနတော့ဥပမာလေးကိုပြောတာတောင်မျိုးစည်ကျဲတဲ့လူနဲ့နော်တောင်မျိုးစည်ကျဲတဲ့လူနဲ့စာတန်နဲ့ကောင်းတဲ့မျိုးစည်ကျဲတဲ့ဘုရားသခင်နဲ့အဲ့တော့ဒီနောက်ဘက်တရားကိုပြောတဲ့ကိုယ့်ရဲ့ဆွေမျိုးပင်လေမင်းမယုံနဲ့တဲ့ကောင်းတဲ့စကားကိုပြောဆိုလဲမယုံပါနဲ့တဲ့ဒီကကျွန်တော်နောက်ဘက်တရားကြင်ပြီးနောက်ဘက်တရားကိုပြောကြင်ပြီးပြောရင်ကျွန်တော်အားလုံးကောင်းလို့ထင်တာဟဲ့မင်းဘုရားသခင်ပြောတယ်ကောင်းတာပြောတိုင်းလဲမင်းမယုံပါနဲ့မင်းကိုနော်အဲ့တော့ခုနကရစ်ပရောဟိတ်တွေပြောလို့အာမင်းတို့ကချမ်းသာချမ်းသာပဲပြောတယ်တကယ်တော့မင်းတို့ကငါလူမျိုးရဲ့အနာကိုမင်းတို့ပေါ်ရောစွာကုတယ်ငါလူမျိုးကတကယ်တော့စုတ်ပြတ်နေပြီငါလူမျိုးကမင်းတို့ချမ်းသာမယ်ချမ်းသာမယ်မင်းတို့ကောင်းစားမယ်အဲ့အဆင့်နဲ့မရတော့ဒီလူမျိုးကပြက်ပြက်သားသားပြောရမယ်အခြေအနေရောက်နေပြီဒီလောက်ပြက်ပြက်သားသားပြောတာတောင်းမှဣသီလလူမျိုးတွေဂျူးလူမျိုးတွေဟာအဲ့စကားကိုနားမထောင်ဝဲနဲ့နောက်ဆုံးဘုရားသခင်ပြုတဲ့ကြွန်ကိုအဲ့ဒီဘာဘူးလုံးမှာခံခဲ့ရတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်။ဘုရားသခင်စကားကိုတိုက်ရိုက်ကြားတဲ့လူတွေတောင်းမှအဲ့လိုမျိုးကြွန်ပြုတ်ခံရတယ်ဆိုရင်ကျွန်တော်တို့ကတော့နီနီလေးပဲနီနီလေးပဲမဝေးဘူး။ဒုစရိုက်ပြုတဲ့အချိန်မှာတော့ကျွန်တော်တို့ပျော်ပါနေတယ်ဆိုရင်ဒုစရိုက်ပြုတဲ့အချိန်မှာတော့ဒုစရိုက်ပြုလို့ပြုမှမသိတော့ဘူးဆိုရင်ကျွန်တော်မီးခွေရလေဘုရားသခင်ရွှေ့ဖို့တက်ကန်လေးပဲရှိတော့တာ။အဲ့တော့နာတော့ကျွန်တော်ပြောသလိုဒီသွေးဆောင်ပြားမှုတသလေးတွေကမှကျွန်တော်မခံနိုင်ဘူးဆိုရင်အကြီးကြီးလာရင်လဲကျွန်တော်ရှုံးမတည်ချတယ်ဒီလောက်အစဉ်ပြေနေတဲ့နေရာမှာနေတော့ညာလဲပဲကျွန်တော်ညီးတွားနေမယ်ငိုယိုနေမယ်ဆိုရင်ဒီတက်ဆိုးတဲ့အရာတွေလာမယ်ကျွန်တော်တပုံးပုံးနဲ့ရှုံးနေမှာပဲအဲ့တော့ကျွန်တော်ရှုံးမလားတော်မှုရင်ကျွန်တော်တို့ကအဲ့ဒီအရာကိုကူမပေးတဲ့သခင်ယေရှုခရစ်တော်ဘုရားကိုဒီနေ့ယုံကြည်လက်ခံမလားအားကိုးမလားဆိုတာကိုကျွန်တော်ဒီနေ့ရွေးချယ်ဖို့ရှိပါတယ်ဒီနေ့ကျမ်းစာကအဲ့ဒါကိုပြောတာယေရမိမင်းတော့ဘာမှလုပ်လို့မရအောင်နော်မင်းဘယ်သူမှအားကိုးစရာမရှိဘူးမင်းငါ့ကိုပဲအားကိုးပါဆိုပြီးတော့မှဘုရားသခင်ကယေရမိကိုပြောချင်တာမင်းပြေးမင်းမောမှာပဲမင်းဆက်လုပ်မင်းမောမှာပဲဒီနေ့ငါ့ကိုအားကိုးမင်းငါပြောတဲ့တရားစကားမှမကန်ကန်ပြောနောက်ဆိုမင်းကိုတတ်လည်းပြဿနာမရှိဘူးကွာအဲ့ဒီအထိဘုရားသခင်ကသူ့ကိုဟို brandy ပေးတယ်နောက်ဆုံးယေရမိကကျွန်တော်ကျမ်းစာထဲမှာဖတ်ရင်နော်ယေရမိကလေအရန်တနာစီရကောင်းတယ်နော်သူ့တိုင်းပြည်မှာသူမသေးရဘူးနော်သူ့တိုင်းပြည်မှာသူမသေးရအောင်မြန်မာနိုင်ငံမှာမွေးပြီးတော့မှမြန်မာနိုင်ငံမှာတည်တာနားထောင်လို့ကောင်းတယ်အဲ့တော့မြန်မာနိုင်ငံမှာမွေးပြီးတော့မှစီကုံမှာတည်တာတိတ်အဆင်မပြေဘူးအဲ့တော့ယေရမိကယူဒာပြည်မှာမွေးယူဒာပြည်မှာကြီးပြီးတော့ဟိုးသူများတိုင်းပြည်မှာသွားတည်ရတယ်ဒါပေမဲ့လေသူ့ရဲ့တည်ခြင်းကအကျိုးမယုတ်ဘူးပမာပဲတည်တည်ဘာကြောင့်လဲလို့ပြောတဲ့ခါမှာသူဒီဖျားရဲ့စကားဖျားရဲ့ဗျာဒိတ်ဖျားဖွင့်ပြတဲ့အရာကိုအသက်ဆုံးထိတောင်တောက်ဆွဲကန်ပြီးတော့မှရှောက်သွားတဲ့လူဖြစ်တဲ့အကြောင်းမလို့ပမာတည်တည်ကတနာမရှိဘူးသူကသူ့ကိုဖျားသခင်အရန်တန်ဖို့ထားတယ်ဆိုတာနှုတ်ကပတရားတွေကလည်းဖော်ပြတယ်လို့ဒီနေ့ကျွန်တော်အားလုံးလဲစာတန်ကျဲတဲ့တော်မျိုးစစ်မဖြစ်ဖို့ရည်ကြည်ပါတယ်ကျွန်တော်တို့ကိုဘုရားသခင်ကကောင်းတဲ့မျိုးစည်တွေနဲ့ကျဲထားတာဖြစ်ပါတယ်အတူတူကြီးမှာပဲမတရားတဲ့သူရောကောင်းတဲ့သူအတူတူကြီးမှာပဲအဲ့ဒီကြီးထွားခြင်းမှာဘုရားသခင်ကကျွန်တော်တို့ကိုကောင်းတဲ့မျိုးစည်တွေနဲ့ကြီးထွားတဲ့ကြီးထွားခြင်းရဲ့အဆုံးမှာကျွန်တော်တို့ကိုကြီးနိုင်စုသွင်းဖို့ဖြစ်တယ်ဆိုတာကိုမမေ့မလျော့ပဲနဲ့ဒီနေ့ဘုရားသခင်ကကျွန်တော်ကျမတို့အရောက်စီတိုင်းကိုအရန်စိတ်ဝင်စားတဲ့ဘုရားသခင်ဖြစ်တဲ့အိမ်မှာလှုပ်တဲ့ညီမတွေလည်းဒီမှာမပြီးဘူးနော်။ဟာငါဒီအိမ်မှာအလုပ်ဒီစိတ်ကမှသုံးလေးနေပြီးပြီငါဘုရားပြီးမဟုတ်ဘူး။ဘုရားသခင်ကနောက်ထပ်အချင်းရှိသေးတယ်အကြံစီတွေရှိသေးတယ်။ဒီဖမ်းမှာလှုပ်တဲ့ညီလေးတွေလည်းဒီဖမ်းမှာလှုပ်ပြီးပြီးသွားမဟုတ်ဘူး။ဆက်ရှိသေးတယ်။ဘုရားသခင်အကြံစီဆက်ရှိသေးတယ်။အဲ့အကြံစီထဲမှာခက်ခဲသည်ဖြစ်စေ၊ဆင်းရဲသည်ဖြစ်စေနောက်ကပါတရားနဲ့သွားပြီးတော့မှအဆုံးတိုက်အောင်ထာဝရကာလနဲ့ထိုက်တန်တဲ့ဘုရားသခင်ရဲ့ကောင်းသောမျိုးစေ့များဖြစ်ကြပါစို့လို့ပြောရင်းနဲ့ကျွန်တော်ခြေတယ်နဲ့ပြေးလဲဆက်ပြေးမယ်မြင်းနဲ့ပြေးလဲဆက်ပြေးမယ်
ကောင်းတဲ့ပြီမှာလဲဆက်နေမယ်နောက်ဆုံးဆိုးတဲ့ပြီလိုင်လဲကျွန်တော်ဆက်ပြမယ်ဘာကြောင့်လဲလို့ပြောတဲ့အခါမှာဘုရားသခင်ကျွန်တော်နဲ့အတူရှိပါတယ်သခင်ယေရှုခရစ်တော်ဘုရားကအိမ်မာနွေလဘုရားဖြစ်ပါတယ်ကျွန်တော်တို့ကိုမော်ပန်ခြင်းဆိုရင်ချင်းပူပန်ခြင်းနဲ့နောက်ဆုံးချိန်ထိကာလတိုင်အောင်ကင်းဝေးစေမှာဖြစ်ပါတယ်ဆိုတဲ့အကြောင်းပြောချင်တဲ့နေ့ကိုချုပ်ပါတယ်ကျမ်းသာပြောစင်ဖျားကြီးကောင်းကြီးပြပါစေကျွန်တော်ကိုခွန်အပ်ပေးတဲ့ဆရာမင်းဆရာ